ကျွန်တော်တို့အများကြီးတော့သိတော့မမျှော်လင့်ဘူးပေါ့နော်။ဘာကြောင့်လဲဆိုတော့ဒီ2008ဖွဲ့စည်းပုံအောက်ကနေဒီလောက်ကန်ဆောင်ရတဲ့လွတ်တော်နိုင်ငံရေးကပါတီနိုင်ငံရေးတွေအကန့်အသတ်တွေအများကြီးရှိတယ်။ဗမာနိုင်ငံလုံးဆိုင်ရာအကြောင်းသားတက်မှတ်ကများအဖွဲ့ချုပ်ဟာအာဏာရှင်စနစ်မတရားမှုလို့မြင်တဲ့ဖြစ်ရပ်လုပ်ရတွေကိုစန့်ကျင်လေးရှိတဲ့အဖွဲ့အစည်းတစ်ခုဖြစ်ပြီးတော့2008ဖွဲ့စည်းပုံအခြေခံဥပဒေကိုလက်မခံတဲ့အဖွဲ့အစည်းတစ်ခုလည်းဖြစ်ပါတယ်။အဲ့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုပဲပြင်ဆင်ဖြတ်သိမ်းရေးလှုပ်ဆောင်ရမှာအရက်ဖက်ဖွဲ့စည်းနိုင်ငံရေးတက်ကြွလှုပ်ရှားသူတို့ကပြင်ပကနေလှုပ်ဆောင်ကြဖို့လိုအပ်တယ်လို့လွတ်တော်နိုင်ငံရေးလိုမျိုးတန်းပြည်ရဲ့မန်တိုင်းတရက်အောင်ဝင်ပြီးလှုပ်ဆောင်လို့ရသမျှလှုပ်ဆောင်ကြဖို့လိုတဲ့ဆိုတဲ့အမြင်မျိုးတွေလည်းရှိနေကြပါတယ်။အဲ့ဒီလိုအမြင်မျိုးနဲ့လွတ်တော်အမတ်အဖြစ်ရွေးကောက်ခံပြီးအခြေခံဥပဒေကိုပြင်ဆင်ရေးမတရားမှုဖိနှိပ်မှုတွေကိုတွန်းလှန်လိုသူဗကဒကျောင်းသားဟောင်းတယောက်ရှိပါတယ်။သူကတော့စစ်တမ်းကျောင်းသားဘဝရှင်လေးလုံးအေးတော်ဘုံကစပြီးနိုင်ငံရေးလောကတွေကိုဘဂဒကျောင်းသားတယောက်အနေနဲ့ဝင်ရောက်လာပြီးဘဂဒကျောင်းသားတို့ရဲ့လှုပ်ရှားမှုအများစုမှာနေရာပေါင်းစုံကနေပါဝင်လှုပ်ရှားခဲ့သူကိုအောင်မိုင်းစန်းခေါ်ကိုဝင်းမော်ဖြစ်ပါတယ်။ယူဆချက်ကျွန်တော်ကြားထဲမှာ200ရှိတယ်ပေါ့နော်။ဟိုဟာအောက်ချက်ရှိဦးအောက်ကိုဝင်စရာမလိုဘူး။တောင်းရင်ဖေးခြေကဥပဒေကိုပြဖြတ်သိမ်းရမယ်။ဒါမှမဟုတ်လည်းပြင်ဆင်ရမယ်။အဲ့တော့တချို့ကြတော့လေအဲ့ဒီဖွဲ့စည်းပုံပြင်ဆင်ပြဖြစ်ဖြစ်ဖြတ်သိမ်းရဖြစ်လက်ခံတယ်ဒါပေမဲ့တခြားနီးပြည်ရဲ့အရာတော့စောင့်ကြည့်ချေဦးအောက်ကနေရသလောက်ဟိုတိုင်းပြည်တိုးတက်အောင်လူလူမိနစ်အောင်လုပ်လို့ရတဲ့အပိုင်းတွေလည်းရှိတယ်ဆိုတော့စဉ်းစားချက်တွေလည်းရှိကြတယ်ကျွန်တော်သဘောအရဆိုလို့ရှိရင်နှစ်ခုသုံးခုလိုအပ်တယ်အဓိကအဲ့နှစ်ခုပေါင်းစပ်နိုင်ဖို့အရေးကြီးတယ်ကော်မိုင်းဆန်းကလူပေါင်းသစ်ဒီမိုကရက်တစ်ပါတီရဲ့တိုင်းဒေသကြီးလွတ်တော်အမတ်လောင်းအဖြစ်ပသိမ်ကြီးမြို့နယ်မဲဆန္ဒနယ်မြေအမတ်နှစ်ကနေမန္တလေးတိုင်းဒေသကြီးလွတ်တော်ရင်းတနေရာအတွက်ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။ NLD ပါတီရွေးကောက်ပွဲဝင်ပြိုင်ခဲ့တဲ့1990ရွေးကောက်ပွဲကတည်းကကိုအောင်မိုင်းဆန်းဝင်းရံထောက်ခံခဲ့သလို2012ခုနှစ်ဂျာပြတ်ရွေးကောက်ပွဲမှာလည်းအောင်နိုင်ရေးလှုပ်ရှားမှုတွေမှာတတ်နိုင်သလောက်ပံ့ပိုးခဲ့ပေမဲ့လည်းကိုတိုင်လွတ်တော်အမတ်လောင်းအဖြစ်ဝင်ပြိုင်တဲ့အချိန်မှာတော့ NLD ပါတီကိုရွေးချယ်ခဲ့ရတဲ့အကြောင်းအရင်းကိုအခုလိုပဲရှင်းပြပါတယ်။အတရားမင်းအားဖြင့်ပြောရင်တော့တောင်ဆန်းစုကြည်ကျွန်တော်အရင်ကတည်းကလူလူကောင်းဆောင်တယောက်အနေနဲ့ NLD ပါတီကတပ်ဦးပါတီတယောက်တစ်ခုအနေနဲ့ကျွန်တော်တို့ကယုံကြည်လက်ခံပြီးတော့အရင်ကတာအနာမရခင်အနေထားတည့်ရမှာကျွန်တော်ဝိုင်းဝန်းပံ့ပိုးကူညီလှုပ်ဆောင်ခဲ့ကြတာဝိုင်းရံခဲ့ကြတာပေါ့ NLD ပါတီအနာရတဲ့ကာလမှာကျတော့နည်းနည်းလေးကျွန်တော်အားမလို့အားမရဖြစ်ရတဲ့အပိုင်းလေးတွေရှိလာတာလည်းပါတယ်ပေါ့နော်နောက်တစ်ချက်ကကျတော့လူကောင်းတဲ့ဒီမိုကရက်တစ်ပါတီရဲ့မူဝါဒတွေလုပ်ငန်းစဉ်တွေကကျွန်တော်လှုပ်ရှားမှုကာလလာခဲ့တဲ့လူတွေရဲ့အမြင်နေနဲ့တွတ်ပြီးတော့ထက်တူနေပါကြတယ်။ဘာကြောင့်လဲဆိုတော့လေလူအောင်သိပါတီကဘာကသာကျွန်တော်လှုပ်ရှားမှုကနေပေါ်လာတဲ့ပါတီဖြစ်တဲ့အခါကျတော့ကျွန်တော်နဲ့အရန်နီးစပ်တဲ့ပါတီဖြစ်တဲ့အခါကျတော့ကိုယ်နဲ့အရန်နီးစပ်တဲ့ပါတီကိုရွေးချယ်တာလည်းပါတယ်။နောက်တစ်ခုကဟိုဆော့ဆော့ပြောတဲ့အပိုင်းလက်ရှိခန္ဓာပါတီမှာအနေချက်တွေရှိတဲ့အခါကျတော့သူ့ကိုဝေဖန်နိုင်အောင်ထောက်ပြနိုင်အောင်ကျွန်တော်လုပ်ဖို့ဆိုလို့ရှိရင်ပါတီတရအနေနဲ့ဆိုလို့ရှိရင်တန်တီပါတီတွေဝင်ပြီးတော့လူမှန်ထောက်ပြဖို့ဆိုတာကျွန်တော်ခွင့်လန်းနေတယ်ပေါ့ဗျာအဲ့တော့ဒီကိုယ်နဲ့နေဆက်တဲ့ပါတီကနေပြီးတော့ဝင်ပြီးတော့သူတို့ထင်ကြီးတာမျိုးကပို့ပြီးတော့ကောင်းတယ်ဆိုတော့ယူဆချက်လည်းရှိလို့ပေါ့စစ်အာဏာရှင်တို့ရဲ့ဖိနှိပ်မှုတွေကိုတွန်းလှန်လှုပ်ရှားခဲ့ကြတဲ့ကျောင်းသားတွေရဲ့နိုင်ငံရေးလှုပ်ရှားမှုတွေကနေပေါ်ပေါက်လာခဲ့တဲ့လူပေါင်းသစ်ဒီမိုကရက်တစ်ပါတီရဲ့နိုင်ငံရေးဥတီချက်တွေကဒီမိုကရေစီရေလူအခွင့်ရေငြိမ်းချမ်းရေဒန်းလူညီများရေတို့ကိုဦးစားပေးထားသလိုမကြခင်ချင်းပတော့မဲ့2020ရွေးကောက်ပွဲအတွက်အောင်နိုင်ရေးဆောင်ဖို့ကလည်းတရားမျှတမှုရာရေအဖိနှိပ်ခံများလွတ်မြောက်ရေတို့ကိုဖော်ညွှန်းထားတာကိုတွေ့ရပါတယ်။အဲ့ဒီလိုမျိုးမူဝါဒတွေရှိတဲ့ပါတီကနေဝင်ရောက်ရှင်ပြန်ရွေးကောက်ခံမဲ့ကိုအောင်မိုင်းဆန်းပါအဲ့ဒီလိုရွေချက်တွေအပြင်ဘဲဆန္ဒရှင်ပြည်သူတွေအတွက်လည်းဒေသရင်းကလိုအပ်ချက်တွေကိုဖြည့်ဆည်းလိုတဲ့ရွေချက်တွေရှိတယ်လို့ဆိုပါတယ်။အဲ့ပလင်းမျိုးနယ်ထဲမှာလည်းတည်သိမြေပြင်ပြဿနာတွေအများကြီးရှိသေးတယ်။ဖြည့်ရှင်းမှုလိုအပ်နေတယ်။ဒါမျိုးကိစ္စတွေဆိုကျွန်တော်တို့ဖြည့်ရှင်းပေးသွားမှာပေါ့နော်။နောက်တစ်ခုကဒီတဘာပေါင်းရင်ထိခိုက်နိုင်တဲ့စီမံကိန်းညီလည်းရှိနေတယ်။အဲ့ကိစ္စမှာလည်းပဲကျွန်တော်တို့ကစီမံကိန်းကိုဖြတ်သိမ်းရေးကိုပြောချင်နေတာမဟုတ်ဘူး။ဒီစီမံကိန်းကနေထွက်လာတဲ့ side effect တွေကိုကျွန်တော်တို့ကကြော့ကြသွားအောင်လူမှုကိုနင့်နာထိခိုက်မှုတွေလျော့သွားအောင်ကျွန်တော်တို့လုပ်ပေးချင်တယ်ပေါ့နော်။နောက်တစ်ခုကတော့ဒီလူငယ်တွေမျိုးသမီးတွေလောက်ကန်ခွန်လန်းနေပို့ပြီးတော့ရလာအောင်ဒီဒေတာမှာယင်းနေမှုရမှုတွေနောက်ဒီဒေတာမှာရှိတဲ့
အသေးစားလက်စားစီးပွားရေးလုပ်ငန်းနေဖွံ့ဖြိုးတိုးတက်လာအောင်ဒါမျိုးဆိုကျွန်တော်တို့လုပ်ပေးခြင်းနဲ့ပေါ့နော်နောက်ကြည့်ရဖွံ့ဖြိုးရေးကျန်းမာရေးပညာရေးကိစ္စတွေလည်းလိုအပ်ချက်တွေအများကြီးရှိနေပါသေးတယ်အဲ့လိုမျိုးတွေလည်းပြန်ပြီးတော့ဖွံ့ဖြိုးတိုးတက်လာအောင်ကျွန်တော်လုပ်ကန်ဆောင်ရွက်ပေးခြင်းနဲ့ရှိတယ်နောက်ဒီမတရားမှုခြားစားမှုဆိုင်ရာတပ်တနာတွေဆိုရင်လည်းကျွန်တော်တို့နေပါတော့အောင်ကျွန်တော်တို့ထိန်းကြီးလို့ရတာတွေရှိပါတယ်ဒါမျိုးတွေလည်းလုပ်ပေးခြင်းနဲ့ပေါ့နော်နောက်တစ်ခုကဒီလူ့ရေးစေဝါနဲ့ရာဇဝမှုပြဿနာဆိုရင်လည်းဒီကျွန်တော်နေမြေထဲမှာမြက်အဲဒီရင်ဆိုင်နေရတဲ့ဟာတွေရှိပါတယ်အဲမျိုးကိစ္စတွေဆိုရင်လည်းဟိုလုံးဝပပျောက်သွားအောင်ဆိုတာတည်းဆိုင်ညော်နေသွားအောင်ပို့ပြီးတော့တရားဥပဒေစိုးမိုးလာအောင်ကျွန်တော်တို့ကြားကန်ပြီးတော့လှုပ်ရှားလို့ရနိုင်တာရှိတယ်ပေါ့နော်ကျောင်းသားဟောင်းတယောက်အတွက်တော့2010ရွေးကောက်ပွဲကနေဖြစ်လာတဲ့ဦးသိန်းစိန်အစိုးရလက်ထက်ရော NLD ပါတီဦးဆောင်တဲ့အစိုးရတပ်တန်း2ရက်လုံးမှာကျောင်းသားတွေရဲ့ရည်ရွယ်ချက်လွတ်လပ်ခွင့်တွေအပေါ်မှာအားရကျင့်တမှုမရှိခဲ့ဘူးလို့ဆိုပါတယ်။ရေကောက်ခံလွတ်တော်ကိုယ်စားလှယ်ဖြစ်လာခဲ့ရင်တော့ဘဂဒါចောင်းသားတွေရဲ့အရေးကိုဆောင်ရွက်ဖို့အကန့်အသတ်တွေရှိနေမှာဖြစ်ပေမဲ့တတ်နိုင်သလောက်ဆောင်ရွက်သွားဖို့ရှိတယ်လို့ပြောဆိုပါတယ်။အကန့်အသတ်တော့အများကြီးရှိတယ်။ကျွန်တော်တူတဲ့အနေနဲ့ဆိုလို့ရှိရင်တော့တော်တော်ခက်မယ်ပေါ့နော်။ဒါပေမဲ့ကျွန်တော်တို့ဟိုမှာမန်နေတိုင်းအတွင်းမှာရှိတဲ့ဟာလာចောင်းချွေရေးတွေနဲ့ကျွန်တော်တို့တွေတေချာညှိနှိုင်းတိုင်ပင်ပြီးတော့ဒီမှာအဲကြောင့်ဒီမှာပြဿနာတစ်ခုရှိလာပြီဆိုလို့ရှိရင်လည်းကျွန်တော်တို့ကြားနေဝင်ရောက်စစ်ဆက်ညှိနှိုင်းနိုင်တဲ့ကိစ္စမျိုးလေးတွေကျွန်တော်တို့လုပ်နိုင်နေဆိုရင်တော့တချို့လွတ်လပ်မှုတွေရနိုင်မယ်လို့တော့မျှော်လင့်ရတာပေါ့နော်ဒါပေမဲ့ပညာရေးစနစ်လို့ပြုပြင်ပြောင်းလဲလို့ဟာမျိုးနောက် policy ရောက်ဟာနေသူတို့ဝင်ဌာန policy တစ်ခုနဲ့ချထားတဲ့ဟာမျိုးကိစ္စမျိုးတွေဆိုရင်တော့ကျွန်တော်တို့ကြော်လို့ရမှာမဟုတ်ဘူးပေါ့ပြောလို့ရတယ်ဒါပေမဲ့အရင် etiquette တယောက်အနေနဲ့ကျွန်တော်တို့ဝိုင်းရံတဲ့အနေထားပုံစံမျိုးတော့ဟုတ်ချင်မဟုတ်ပါဘူးเนาะဟိုဒီလွတ်တော်ကိုယ်စားလှယ်တယောက်အနေနဲ့လိုက်နာမဲ့ကျွန်တော်ဒီစီမင်းစည်းကမ်းတွေရှိရမယ်လို့အဲ့ဒီဂျားတွေကနေပြီးတော့လှုပ်လို့ရတဲ့အပိုင်းတွေလည်းရှိပါတယ်ကွန်မိုင်းဆန်အနေနဲ့ကတိုင်းပြည်ငြိမ်းချမ်းရေးရလိုပြီးလက်ရှိအစိုးရနဲ့တက်မတော်ကတိုင်းရင်းသားလက်နက်ကိုင်တွေကိုစပွဲဝိုင်းဆွေးနွေးမှုတွေစီကိုအရောက်ခွန်နိုင်ဖို့လိုအပ်နေတယ်လို့မြင်သလိုအဲ့ဒီလိုလုံနိုင်မှတိုင်းပြည်ရဲ့ခန္ဓာအသီးသီးကဖွံ့ဖြိုးတိုးတက်လာမယ်လို့ယုံကြည်နေပါတယ်။ဒီလိုချင်းချင်းမရသေးတော့မှစစ်ဖြစ်နေတာရပ်သွားဖို့ကအရင်အရေးကြီးတယ်လို့ကျွန်တော်တို့ကမြင်နေပေါ့လေ။မြင်တဲ့အခါကျတော့အရေးကြီးဆုံးကတော့ဒီတိုက်ပွဲတွေရပ်သွားစေချင်တယ်ပေါ့။ဒီတိုက်ပွဲတွေရပ်သွားရင်တခြားကိစ္စတွေအတွက်အများကြီးလုံးလို့ရတယ်။ဒီတိုက်ပွဲတွေရှိနေလို့သာစစ်ပောင်းကပို့ပြီးတော့ကျယ်နေပြီးတော့ဒီတခြားကိစ္စတွေမှာအားနည်းနေတာတွေဖြစ်နေတာပေါ့။အဲ့တော့ရေးကြီးတော့တနိုင်ငံလုံးပြစ်ခတ်တိုက်ပြစ်ခတ်နေတာတွေရပ်သွားအောင်ထူးသဖြင့်အင်အားကြီးတဲ့အစိုးရရဲ့တပ်မတော်ရဲ့ဘာမျိုးကသဘောထားကြီးကြီးနဲ့တနိုင်ငံလုံးမှာချွင်းချက်မထားဘဲနဲ့ဒီပြစ်ခတ်ရိုက်စေးကိုကြီးညာပေးဖို့လိုရပေါ့လေအဲ့ဒါပြီးရင်တို့နိုင်ငံရေးစပွဲဝိုင်းမှာတန်းတူစွန့်နေခွင့်ပေးပြီးတော့ပြစ်နေတဲ့ပြဿနာတွေပြေလည်အောင်ညှိနှိုင်းစေချင်တယ်ပေါ့လေအဲ့ဒီဟာလေးကိုစပီလောက်စေချင်တော့ဒါရေရှည်လည်းဟုတ်တယ်လို့အရန်လည်းလက်တလို့လည်းအရေးကြီးတဲ့ကိစ္စဖြစ်နေတယ်အာနာရှင်စနစ်ကိုစန့်ကျင်ခဲ့တဲ့စန့်ကျင်လို့တဲ့ဆန္ဒအဖိနှိတ်ခံတွေဘက်ကယက်တီလို့တဲ့ဆန္ဒလက်ရှိအစိုးရရဲ့မူဝါဒနဲ့ policy တွေကိုအမလို့အမရဖြစ်နေတာကြောင့်ရွေးကောက်ပွဲမှာဝင်ပြိုင်မဲ့ကိုအောင်မိုင်းဆန်းတယောက်အစိုးရကိုတရောင်းတနေရာကထောက်ပြဝေဖန်ခွင့်တွေရလာမလားចောင်းသားသမဂ္ဂရဲ့ယက်တီခွင့်လှုပ်ရှားခွင့်တွေအတွက်ဆောင်ရွက်ပေးနိုင်မလားအာနာရှင်စနစ်ကိုဖယ်ရှားရမှာလွတ်တော်ရင်းကအာရာဖြစ်လာလိမ့်မလားဆိုတာတွေကတော့စောင့်ကြည့်ရအောင်မှာဖြစ်ပါတယ်ခင်ဗျာ